မင်္ဂလာပါဆရာမောင်ထင်ဘာသာပြန်သည်စက်ရုပ်အမှတ် A လာ86ဘာသာပြန်ဝတ္ထုတို့ကိုဖတ်ပြပါမယ်ဘာသာပြန်သူဤမှတ်ချက်အိုက်ဇက်အာစီမော့သည်သိပ္ပံဝတ္ထုနှင့်သိပ္ပံဆောင်းပါးတည်းဟူသောသိပ္ပံယာတစာပေသိပ္ပံဒုတစာပေတို့၌အမေရိကန်ပြည်ထောင်စုတွင်သာမကကမ္ဘာတစ်ဝန်းလုံး၌ပင်လျှင်ထင်ရှားကျော်စောသောပုဂ္ဂိုလ်ဖြစ်သည်သူသည်သိပ္ပံဒုတေသနနှင့်တီထွင်မှုလုပ်ငန်းရရတို့၌အကျိုးတရားများကိုဆောင်ရွက်နေသောသိပ္ပံပညာရှင်တဦးမဟုတ်ပါတို့ရာတွင်ထိုသောသိပ္ပံပညာရှင်တို့၏သိပ္ပံအယူဆနှင့်လုံနီးကိုင်နီးဝါတို့ကိုစနစ်တကျလေ့လာ၍သိပ္ပံပညာနှင့်ရင်းနှီးကျွမ်းကျင်အောင်လင်္ကာကုံမြောက်သောစကားပြေဖြင့်ရေးသားနိဒံသွဲပေးသောသိပ္ပံစာရေးဆရာဖြစ်သည်သိပ္ပံပညာကိုဝါသနာပါသောယခုခေတ်ကျွန်ုပ်တို့လူငယ်အများစုသည်အာစီမော့နှင့်ကောင်းစွာအကျွမ်းဝင်သည်ဟုကျွန်တော်ယူဆပါသည်အာစီမော့ကိုအမေရိကန်သိပ္ပံစာရေးဆရာဟုအတိအမှတ်ပြုကြတော့လဲသူ၏ဇာတိကရုရှားနိုင်ငံဖြစ်သည်အာစီမော့ကို1920ပြည့်နှစ်ကရုရှားနိုင်ငံတွင်မွေးဖွားသည်သူငယ်စဉ်ကသူဖခင်သည်ဆိုဗီယက်ရုရှားနိုင်ငံမှအမေရိကန်ပြည်ထောင်စုသို့အလုပ်ကိုင်ရွှေ့ပြောင်း၍အခြေစိုက်ရာအာစီမော့လည်းအမေရိကန်နိုင်ငံသားဖြစ်လာခဲ့လေသည်ငယ်စဉ်ကဆရာဝန်ဖြစ်ရန်ကြီးရွယ်တော်လဲအသက်ငယ်လွန်၍ဆရာဝန်အတက်တင်ကျောင်းသို့ဝင်ခွင့်မရသည့်နှင့်အသက်18နှစ်အရွယ်မှစ၍အံ့ဘွယ်သိပ္ပံဝတ္ထုမဂ္ဂဇင်းတွင်သိပ္ပံဝတ္ထုတို့များကိုမှန်မှန်ရေးသားရင်းနှင့်စာရေးဆရာဖြစ်သို့ရောက်လာလေသည်ယနေ့ဆိုလျှင်သူရေးသားသောစာများမှာသိပ္ပံအကြောင်းစာအုပ်ပေါင်း200နီးပါးသိပ္ပံဆောင်းပါးပေါင်း1000ကျော်သိပ္ပံဝတ္ထုတို့ပေါင်းမြောက်များစွာတို့ဖြစ်လေသည်ယခုတင်ပြလိုက်သောစက်ရုပ်အမှတ် A လာ86ဟုသည်မှာ Robot AL76 Goes Astray ဟုသောဝတ္ထုတို့ဖြစ်သည်မြန်မာဆန်အောင်တနည်းမြန်မာတို့အဖက်ရလွယ်အောင် AL ဟုသောအမှတ်သားကို A လာဟုအမည်ပေးလိုက်ပါသည်ဤဝတ္ထုတို့၏သဘောမှာယခုအခါခေတ်စားစွာပြုလာသော Cybernetics ပညာကိုအလွယ်နှင့်နားလည်အောင်သရုပ်ဖော်ပြသောသဘောရှိသည်ထိုပညာရပ်ကိုသိပ္ပံဆရာတို့ကစက်ကိုတော်၎င်းသက်ရှိတတဝါကိုတော်၎င်းအလိုအလျောက်ထိန်းချောင်းပေးနိုင်သောသို့မဟုတ်စေခိုင်းနိုင်သောစက္ကရိယာများဆိုင်ရာ theory ဟုဝိကြိုပြုကြသည်အယက်သားစကားဖြင့်ပြောရလျင်စက်ရုပ်ကိုလူကဲ့သို့ပြုမှုဆောင်ရွက်နိုင်အောင်စက္ကရိယာတို့ကအလိုလျောက်ထိန်းပေးခြင်းဖြစ်သည်ဤသဘောကိုဝတ္ထုဖတ်ရင်းနှင့်နားလည်နိုင်စရာအကြောင်းရှိပါသည်ဤဝတ္ထုတို့ကို From My Best Science Story ဟုသောဝတ္ထုပေါင်းချုပ်မှထုတ်နှုတ်ဖော်ပြပါသည်စက်ရုပ်အမှတ် A လာ86ဦးစီးမန်နေဂျာဟုဆိုင်းဘုတ်တက်ထားသောအခန်းထဲသို့ယောနသန်သည်တွန်း၍ဝင်သွားသည်မျက်မှန်တဝင်းဝင်းနှင့်ရှိသောသူမျက်နှာမှာစိတ်ပူပန်သဖြင့်မျက်မှောင်ကျုပ်လျက်ရှိ၏အခန်းထဲရောက်သောအခါမော်ကြီးပန်းကြီးနှင့်စာရွက်စာတမ်းများကိုစပွဲပေါ်ပစ်ချပြီးလျှင်ဆရာရဲ့ကြည်စမ်းပါဦးဟုဆိုလေသည်ဦးစီးမန်နေဂျာဆမ်တိုပီသည်သူ့ဆေးပြင်းလိပ်ကိုပစောင်တစ်ဖက်မှတစ်ဖက်သို့ရွှေ့၍ကိုက်ရင်းစာရွက်စာတမ်းတို့ကိုတစ်ချက်ကြည့်လိုက်၏ထို့ကြောင့်မုံစိတ်မရိပ်ရသေးသောသူ၏မေးစေးကိုလက်နှင့်တက်၍ဟေးသူတို့ကဘာကိုဆိုလိုချင်တာတော့ဟုအော်ပြောလေသည်ယောနသန်ကသူတို့ဆိုချင်တာကတော့ကျွန်တော်တို့အေးလာမျိုးစား robot စက်ရုပ်9ရုပ်ထဲပို့လိုက်တယ်လို့ဆိုချင်တာပဲဆရာရဲ့ဟုရှင်းပြလေသည်စန်တိုဘီကဟေးဒိုးပို့လိုက်တော့က6ရုပ်ကွာဟုဆိုသည်ဟုတ်ပါတယ်ဒါပေမဲ့လို့သူတို့က9ရုပ်ထဲရတယ်လို့အကြောင်းကြားတယ်စက်ရုပ်အမှတ် A လာ86ကတော့ပျောက်နေပါတဲ့ဦးစီးမန်နေဂျာဆမ်တိုပီသည်မိမိ၏လေးလံသောခန္ဓာကိုယ်ကြီးကိုကြွ၍ကလထိုင်ပေါ်မှထသောအခါနောက်ပြန်လဲလူမတက်ဖြစ်သွား၏ပြီးလျင်သူသည်ဘိန်းလိမ့်သလိုလိမ့်၍အခန်းထဲမှထွက်သွားသည်ထို့နောက်ကစက်ရုံတွင်၌စက်တက်ဆင်သောအခန်းမှအစလေပြီးအားလျှော့ပေးသောအခါထိအားလုံးသောဌာနသီးသီးတို့တွင်လောက်ကင်လျက်ရှိကြသောအလုပ်သမားပေါင်း200ကျော်တို့ကိုချွေးတီးတီးကြသည့်အထိစစ်ဆေးမေးမြန်းသည်နောက်9နာရီခန့်ကြာသောအခါဆမ်တိုဘီသည်ရှင်နကဘတ်ဒီဌာနချုပ်ရှိဗဟိုလုံယုံသို့အရေးပေါ်စာတစ်စောင်ကိုပေးပို့လေသည်ယခုအခါဗဟိုလုံယုံသည်ရုတ်တရက်အုပ်အောတောင်းတင်းဖြစ်သွားခဲ့လေပြီAmerican Robot စက်ရုပ် Corporation ၏သမိုင်းတွင်စက်ရုပ်တရုတ်ကမ္ဘာအပြင်ဘက်သို့လွတ်ပြောက်ဆုံးသွားသည်မှာဤချိန်ပထမဖြစ်သည်
စင်စစ်အစိုးရအခွင့်အမိန့်ရသော corporation တစ်ခုမှစက်ရုပ်တစ်ခုသည်အလုပ်ရုံပြင်ပကမ္ဘာတနေရာသို့မရောက်စေရဟုဥပဒေဖြင့်ပြညတ်ထားသည်မရှိပါသို့သောဥပဒေဆိုသည်မှာလူတိုးပိုလျှော်လုပ်၍ရပါသည်ယခုဤကိစ္စထူးခြားပုံကသုတေသနဌာနသိပ္ပံပညာရှင်တဦးကထုတ်ဖော်ပြောဆိုလိုက်သည့်အချက်ဖြစ်သည်ထိုပုဂ္ဂိုလ်၏ပြောကြားချက်မှာပျောက်ဆုံးနေသောစက်ရုပ်သည်လာပိတ်မှန်ပေါ်တွင်တောင်ဖြိုသောဒစ်ဆန်တိုဆက်ကိုမောင်းနှင်ရန်တီထွင်ထားသောစက်ရုပ်ဖြစ်သည်စက်ရုပ်ထဲ၌ထည့်ထားသောပိုစီထရွန်ဆက်အုံနောက်မှာလာပိတ်မှန်မျက်နှာပြင်ပတ်ဝန်းကျင်အတွက်သာလျှင်စီမံထားသောအုံနောက်ဖြစ်သည်ထိုဆက်အုံနောက်သည်ဤကမ္ဘာမြေပြင်ပေါ်၌ရှိနေပါကဂရိဂရာမကသောအာယုံခံကရိယာတို့ကြောင့်မြည်တို့ပြုမှုမည်ကိုမြည်သူမျှမပြောနိုင်အာယုံမျိုးမျိုးကိုခံယူထားသောစက်ရုပ်၏လုတ်ကင်ဆောင်ရွက်ပုံကိုခံမှန်းရခပ်ပါသည်ဟု၍ဖြစ်၏ဤကြေညာချက်ကိုထုတ်ပြန်သောသင်္ချာဆရာကြီးမှကြေညာနေစေတွင်နှစ်ဖူးမှချွေးတီးတီးကြသဖြင့်ခဏခဏချွေးတုပ်ရသောဟု၏ထိုကြေညာချက်ထွက်၍တနာရီမျှမကြာမီအာကာသယာဉ်တစ်စင်းသည်စက်ရုပ်ကိုအမြန်ဆုံးရှာဖွေရမည်ဟုသောအမိန့်ကိုနာခံ၍ဗာဂျီးနီးယားပြည်နယ်အလုပ်ရုံမှထွက်ခွာသွားလေသည်စက်ရုပ်အမှတ်အေလာ86၏ဦးခေါင်းနှင့်ထည့်ထားသောစက်အုပ်နောက်သည်စိတ်ရှုပ်ထွေးခြင်းအာယုံကိုသာခံစားနိုင်သောအခြေသို့ဆိုက်ရောက်နေသည်ထိုကြောင့်စက်ရုပ်သည်အလွန်ထူးခြားသောဘဝန်းကျင်ထဲသို့ကြာရောက်သောအခါအဘယ်ပုံကြာရောက်လာသည်ကိုသူမသိအကြောင်းချင်းရာတို့သည်ထွေးလုံးရစ်ပတ်ဖြစ်နေကြ၏စက်ရုပ်သည်စိမ့်လန်းဆူပြေသောတစ်ပင်ပန်းမှန်အရေးအာဝါဒထဲ၌ခြေချမိပြီဟုသိ၏သူ့ပတ်ဝန်းကျင်၌၆တွေ့ရော်ရည်လျက်ရှိသောတောတောင်များမိုးသို့ထိုးနေသည်ထိုတောတောင်တို့ကိုလည်းစိမ့်လန်းဆူပြေသောတဘာဝကပင်လျှင်လွှမ်းမိုးနေသည်ထုံးစံတိုင်းဆိုရင်သူရောက်ရာနေရာမှာကောင်းငင်ပြင်သည်မဲချိတ်နေရမည်ယခုမှမူကောင်းငင်သည်ပြားနေ၏နေမင်းသည်သာလျှင်မူလငကိုတိုင်းဝိုင်းဝိုင်းဆက်ဆက်နှင့်ဝါဝင်းလျက်အလွန်ပူသည်တို့ရာတွင်လာပိတ်မှန်ပေါ်မှတွေ့ရမည်ပေါင်တော်မှုန့်ကဲ့သို့ညက်နေသောကြောက်ပွားများကဘယ်ရောက်နေပါသလဲကြောက်ကဘာကြီးများနှင့်တူသည့်ခြိုင်ဝမ်းကြီးများလည်းမရှိပါတကားမြေပြင်သည်အစိမ်းရောင်တန်းနေသည်ကောင်းကင်ကပြာလျက်သူဤပဝန်းကျင်၌အတန်ပလန်စူးညံ့နေသည်မှလည်းထူးဆန်းလာပေသည်သူ၍လျက်သွားလာသောအခါခါးစစ်အထိနှက်၍စီးဆင်းနေသောရေပြင်ကိုလည်းဖြတ်ခဲ့ရသည်ရေသည်ပြာ၏အေး၏ဆို၏သူသွားရင်လာရင်လူသူ၄ပါးကိုလည်းတွေ့ရ၏ထိုသူတို့သည်အာကာသဝတ်စုံကိုဝတ်မထားကြချေအမှန်မှာဝတ်စုံကိုဝတ်ထားရမည်သူ့ကိုတွေ့သောထိုသူတို့သည်ဟစ်အော်၍ထွက်ပြေးနေကြသည်လူတယောက်ကမူကားသူ့ကိုတနက်နှင့်ပစ်သည်ကြည်စံသည်သူ့ခေါင်းပေါ်ရှက်၍သွားသည်ထို့ကြောင့်သူလည်းထွက်ပြေးခဲ့ရ၏သူသည်မိမြကြအောင်ရောင်လဲလဲဖြစ်နေသည်ကိုမသိရချေနောက်ဆုံး၌ရန်တော့ဘိန်ဆိုသူတူ၏တဲတဲသို့ရောက်သည်ထိုတဲမှာဟန်နာဖိုမြို့အနီးဒေါ်ရန်တဲသို့2မိုင်ခန့်ဝင်ရောက်၍ဆောက်ထားသောတဲဖြစ်သည်ရန်တော့ဘိန်သည်မိမိလက်ထဲတွင်ဝက်ဥလဲတစ်ချောင်းကိုကိုင်းကပစောင်တွင်ဆေးတံခဲ၍ဒူးနှစ်ပတ်တွင်အမိုက်လဲဆက်ကိုညှက်ပြီးတော့တဲပေါဝါတွင်ဆောင်းကြောင်ထိုင်နေသည်ရန်တော့ဘိန်ကပျော်ပျော်နေတတ်သူတူဖြစ်၍တဲထဲမှစခန်းကြသောအခါတချင်းတရေအေးဆိုလေးရှိ၏စရုပ်ရောက်လာစဉ်ကလည်းထိုကဲ့သို့ပင်တချင်းဆိုနေသည်ဟနာဖိုမြို့ထဲမှသူ့အိမ်ရှိသည်သို့တော်ထိုအိမ်တိမ်လုံးကိုသူ့မယားကြီးပိုင်သည်ထို့ကြောင့်သူ့အဖို့နေစရာအလွန်ရှား၏ဤအကြောင်းတွေးလိုက်လျင်သူခမကြိတ်၍ဝမ်းနေရသည်ထို့ကြောင့်ဤတဲကိုပင်လျင်စိန်တင်းကုန်းဟုအမည်ပေးပြီးလျင်ထိုတင်းကုန်းသို့လာရောက်နေထိုင်ရသည်ကိုပင်လျင်လွတ်လွတ်လပ်လပ်စိတ်အေးလက်အေးရှိသည်ဟုယူဆသည်ဤတဲထဲ၌အေးလူလူဆေးတံတောက်ကအိမ်ရင်းပစ္စည်းအစုပ်ပြတ်တို့ကိုဖာထေးပြင်ဆင်ရင်းအပန်းဖြေလေးရှိသည်ဤလုတ်ကိုသူဝဒနာပါ၍လုတ်သည်မဟုတ်တယောက်ယောက်ကသူ့ကိုရေဒီယိုကလေးအစနာရီကလေးအစအပြင်ခိုင်းကြသောကြောင့်လှုပ်ရခြင်းဖြစ်သည်ထို့သို့ပြင်ပေး၍ရသောအခကြေးငွေမှာသူ့ဘို့ကိုပိုင်ငွေဖြစ်၍စီစစ်လာသောသူ့မိန်းမလက်ထဲသို့ငွေအပ်စရာမလိုချေယခုသူပြင်နေသောအမိုက်လဲဆက်မှာသူ့ဖို့ငွေကလေးတစ်ချက်တစ်ပြားစုသလိုအပိုရလိမ့်မည်ဤသို့တချင်းကလေးတကြောကြောနှင့်စဉ်းစားနေရင်မှမော်ကြည့်လိုက်သောအခါလွန်စွာထိတ်လန့်ပြီးလင်ဇောချွေးပြန်လာလေသည်သူ
သူ့ချင်းတန်ရုတ်တရက်ပြောက်သွား၏သူ့မျက်စိများကပြူးလာသည်သူ့စောချွေးများတစ်ခုလုံးရွှဲလာသောအခါထပြေးမိကြံသည်သို့သောကြောက်တူးတုံနေ၍မထနိုင်ချေဤတွင်ဆက်ရုပ်အမှတ်အေလာ86သည်သူ့နာသို့လာ၍ထိုင်ပြီးလျင်ဒီမှာပြို့လူတွေဘာကြောင့်ထွက်ပြေးနေကြရလဲဟုမေးလေသည်ရန်တော့ဘိန်းသည်လူများပြေးသည့်အကြောင်းကိုကောင်းကောင်းကြည့်သိပါ၏သို့သောသူပြောခြင်းသောစကားတို့သည်လက်ချောင်းထဲ၌စို့နေသည်ထို့ကြောင့်ဆက်ရုပ်နှင့်ဝေးရသို့တဖြည်းဖြည်းနောက်ဆုတ်လေသည်ဆက်ရုပ်အမှတ်အေလာ86ကမခံကြီးမခံသားလေတန်းဖြင့်ကျုပ်ကိုတယောက်ကတနက်နဲ့တောင်ပြစ်သည်ဗျာလက်ဝဲဘက်တလက်မလောက်ကြီးစံရောက်ရင်ဘက်ကတာမဏိပြာကိုမှန်ပါဗျာဟုဆိုလေသည်ရန်တော့ဘိန်းကထထငေါငေါနှင့်ဟာလာဝဥကျွတ်ပြီးမှန်တာထင်ပါရဲ့ဟုပြန်ပြော၏ထိုအခါဆက်ရုပ်သည်ရန်တော့ဘိန်းပြောသည်ကိုယုံကြည်သောလေတန်းဖြင့်ဟုတ်ချင်လဲဟုတ်မှာပဲဒါပေမဲ့လို့အားလုံးတော့တလွဲကြီးဖြစ်နေတာနဲ့တူတယ်ဟုဆို၏လေးလံလာတော့တတုတဲ့ဆက်ရုပ်ကြီးစကားပြောတတ်မှာလွန်စွာနူးညံ့သဖြင့်ထူးခြားလာပေသည်တို့ရာတွင်ဆက်ရုပ်သည်လူကိုအန္တရာယ်မပြုတတ်ဟုကြားဘူးသည်ထို့ကြောင့်သူသည်နေသာထိုင်သာရှိသွားလေသည်ဒီမှာတလွဲဖြစ်เสียဘာမှမရှိပါဘူးသူကထိုတို့ပြန်ပြောတော့အခါဆရုပ်အမှတ်အေလာ86ကဟုတ်ပါမလားဗျာခမတို့အားလုံးမဟုတ်သေးပါဘူး။ကိုင်းများခမအာကာသဝတ်စုံပမာလဲစိုးစမ်းဟုမေးသည်။ကျုပ်မှာအာကာသဝတ်စုံရှိမှမရှိပဲမရှိသေးမှာပေါ့ခမဘာကြောင့်မသေးသေးရလဲ။အော်ဒီလိုလားကျုပ်တော့ဘာကြောင့်မသိပါဘူးဗျာ။ဆရုပ်ကသူပြောတာဟုတ်လားပြီဟုတော့မူရနဲ့။ကိုင်းကျုပ်မပြောလားဘယ်မှာကြည့်အားလုံးတလွဲကြီးပဲခမ။ကိုင်းများဒီနားမှာကော်ပါနီကတ်တောင်ဆိုတာဘယ်မှာရှိလို့တော့လာပိတ်မှန်စကန်အမှတ်စခွန်ဆိုတာလည်းမတွေ့ရပါကလားပြီးတော့ကျုပ်အလုံးလုံးမယ်လဲကြံရောကျုပ်ဒစ်စင်တိုတောင်ဖြတ်ဆက်ကြီးလဲဘယ်ရောက်တော့မှမသိဘူးဗျာဟုစိတ်ရှုံနေပြောလိုက်ရအတန်ပင်တုံသွားသည်ပြီးတော့လူတွေထွက်ပြေးလိုက်တာကျုပ်တောင်ဖြိုဆက်ပမာလဲလို့မေးစရာလူတော်မကြံတော့ဘူးအချိန်တိတိကျကျနဲ့အလုံးလုံးရမယ်ကိစ္စမှာနောက်ကျနေတော့ဌာနခွဲတာဝန်ခံကြီးကတော့ကျုပ်ကိုစူတော့မှာပဲကောင်းသေးရဲ့လားဗျာရန်တော့ပိန်သည်သူ့အုံနောက်ထဲမှာရှုပ်ရှက်ခတ်နေသည်ကိုတည်ငြိမ်အောင်အချိန်ယူစဉ်းစားရင်းနဲ့နေပါဦးခမရနာမည်ဘယ်နဲ့ခေါ်သလဲဟုမေးလိုက်လေသည်ကျွန်တော်ကနန်းစင်အမှတ်သားကတော့အေလာ86ပဲဗျာကောင်းပါဗျာကျုပ်ကတော့အေလာလို့ပဲခေါ်မယ်နော်ဒီမှာအေလာကြီးမောင်ရင်ကလာပိတ်မှန်စခန်းစခွန်ရှားနေတယ်လို့ဆိုတော့အဲ့ဒီစခန်းဟာလာပိတ်မှန်ပေါ်မှာရှိလိမ့်မယ်ဟိဟုတ်ကဲ့လားအေလာအမှတ်86ကစဉ်းစား၍ခေါင်းကိုညှိသည်ဒါပေါ့ဗျာကျုပ်အဲ့ဒီစခန်းကိုလိုက်ရှာအဲ့ဒီစခန်းကလာပေါ်မှာတို့နေရာကလာမှမဟုတ်ပဲဆက်ရုပ်တီဆုပ်ရှုပ်သွားပြန်ပြီသူဒီရန်တော့ဘိန်းကိုစဉ်းစားနေကြည့်ပြီးရင်ဒီနေရာလာမဟုတ်ဘူးလို့ဆိုတော့ဘာတိတ်ပြလဲဗျခုကျုပ်တို့ရောက်နေတာလာဗျာလာမှမဟုတ်ရင်ဘာလဲကိုင်းစူစမ်းပါအောင်ဟုစကားကိုတလုံးချင်းနှင်းနှင်းပြောသည်ရန်တော့ဘိန်းလေချောင်းထဲမှာရည်စရာကောင်းသောအတန်များထွက်ပေါ်လာ၏ထို့နောက်သူကဆက်ရုပ်ကိုလက်ညှိုးထိုးပြရင်လက်ညှိုးကိုလှုပ်ကာနှင့်ဦးဟုအော်လိုက်သည်အေလာအမှတ်86သည်ရန်တော့ဘိန်းကိုအမြင်ကတ်တော်မျက်နှာထားနှင့်ကျုပ်ကအကောင်းမေးနေတာကောင်းမေးရင်ကောင်းဖြေပါဗျဟုဆိုလေသည်ရန်တော့ဘိန်းကမိမိလူတက်ကြီးလုပ်ပြီးလင်ဆက်ရုပ်ပြောစကားကိုနားမထောင်ကြဆက်ရုပ်ကိုလာပိတ်မှန်ပေါ်မှာအတုံးချရန်ဆောက်လုပ်ခဲ့ရာယခုဤဆက်ရုပ်သည်ဤကဘာမြေပြင်ပေါ်မှာပင်တဝဲလေဖြစ်နေသည်မှာနေလိုလာလိုထင်ရှားသည်ဆက်ရုပ်ဤအုံနောက်ကိုပိုစီထရွန်ဖြင့်စီမံထားသည်အီလက်ထရွန်၏လျှက်စစ်တပ်သည်အမလက္ခဏာရှိ၍ပိုစီထရွန်ကယင်းနှင့်ဆန့်ကျင်ဘက်အဖိုးဖြစ်သည်အီလက်ထရွန်နှင့်ပိုစီထရွန်တို့၏လျှက်စစ်ပမာဏမှာအတူတူပင်ဖြစ်တော်လဲပိုစီထရွန်ကလွတ်ကြမနေနိုင်အီလက်ထရွန်နှင့်ပေါင်းဆက်၍ radiation ရောင်ခြည်ဖြာခြင်းကိုပြတ်ပြားအောင်ပြုမှုတတ်သည်ထိုပိုစီထရွန်အုံနောက်သည်လာပိတ်မှန်၏ပတ်ဝန်းကျင်နှင့်လိုက်ဖက်အောင်စီမံထားသည်ဖြစ်ရာကမ္ဘာမြေကြီးပေါ်၌မူကားထိုအုံနောက်သည်ဘာမှအသုံးမဝင်ကြထို့ကြောင့်ဆက်ရုပ်ဖို့သူမြင်သမျှတို့မှာစိတ်ထဲတွင်ရှုပ်ထွေးပွေလီစရာသာကောင်းတော့သည်ရန်တော့ပိန်သည်ထိုဆက်ရုပ်ကိုသူ့ငကိုအတိုင်းဤနေရာမှာပင်ထား၍ပီတာစတိုရိုမြို့ဆက်ရုပ်အလုပ်ဌာနရှိပုဂ္ဂိုလ်များကိုအကြောင်းကြားနိုင်လျင်သူ့ဖို့ဆုလက်များပင်ရစရာအကြောင်းရှိလိမ့်မည်ဆက်ရုပ်တရုပ်ကိုထုတ်လုပ်သောအခါဒေါ်လာ9000မြကုန်ကျနေဖြစ်ရာဆက်ရုပ်ဤတန်ဖိုးမြင့်မြကြီးသည်ကိုသူသိပါသည်ရန်တော့ပိန်သည်သူရနိုင်မည်စုကိုတွေးကြည့်နေရာကျလိုက်လေရသမျှသူ့ဖို့ကြီးပဲသူ့မိမအတွက်ကတပြားမှမပေးခြင်း
brand of being လေထိုင်ရမှထားလိုက်၏ဒီမှာအီလာကြီးမင်းနဲ့ငါတငယ်ချင်းရောင်းရင်းလို့သဘောထားပြီးရောတကယ်ဆိုတော့မင်းကိုလေငါကညီရင်းလို့အောက်မိပါရဲ့ကွယ်ဟုပြောပြီးလင်းဆက်ရုပ်ကြီးကိုလက်ဆွဲ၍မိတ်ဆက်လေဆက်ရုပ်ကြီးကလူဤလက်ကိုသူ့တံမဏိလက်ဖြင့်တာကလေးညှစ်လိုက်၏သို့တော့သူခေါင်းကောင်းသဘောမပေါက်သေးဒီလိုခမားပြောတာဟာကျုပ်ကိုလာပိတ်မှန်စခန်းစခွန်သွားရလမ်းကိုညွှန်မဲလို့လားဆက်ရုပ်ကဤတို့မိသဖြင့် brand of being သည်ဇဝေစပါပင်ဖြစ်မိသေးသည်ဒီလိုလည်းမဟုတ်သေးဘူးကွယ်မင်းကငါအင်မတန်သဘောကျတယ်ဒီတော့မင်းဒီမှာငါနဲ့ခဏလောက်နေပါလားဆက်ရုပ်ကစိတ်မပါတော့ကြောင်ခေါင်းခါပြ၏ဟင်းခမ ्या နဲ့မနေနိုင်သေးဘူးဗျာကျုံမှလှုပ်ရှားလှုပ်ရှိသေးတယ်ခမ ्या ပဲစဉ်းစားကြည့်ဗျာလုပ်ငန်းဝင်အတွက်ဝေပုံကြလှုပ်ရှိတယ်ဒီလုပ်ကိုအချိန်မီလုပ်ရမှာအဲ့ဒါအခု1မိနစ်ပြီး1မိနစ်တနာရီပြီးတနာရီနောက်ကျနေမယ်ဆိုရင်ခမ ्या ဘလို့သဘောရတယ်လေကျုပ်ကတော့ကိုလုပ်ကိုလုပ်ရလိမ့်မယ်မလုပ်လို့မဖြစ်ဘူးဗျbrand of being သည်သူကြိုက်ကိုကြိုက်ဟုအကြိုက်မျိုးရှိပုံကိုတွေးမိပြီးလင်ကဲကောင်းပြီဒီလိုဆိုရင်ငါတခုပြောမယ်နော်မင်းကိုကြည်ရတာညံရှိပုံရတယ်မင်းဌာနခွဲတာဝန်ခံစီကငါ့ကိုညွှန်ကြားထားတဲ့ကိစ္စကလေးတခုရှိတဲ့ကွာသူကမင်းနဲ့တွေ့ရင်ခဏဆိုင်ထားပါလို့သူကမှားထားတယ်သူမခေါ်မချင်းဆိုင်ထားပါတဲ့အေးလာကဤစကားကိုမတင်ကားတော့ကြောင့်ဘာလို့ဖို့ဆိုင်ထားရမှလဲဟုမေးဒါတော့ငါလည်းပဲသိမလဲကွယ်အစိုးရရဲ့လျှို့ဝှက်ချက်ကိုမသိနိုင်ဘူး brand of being ကဤတို့ပြောပြီးတော့ဇယုတ်သည်သူပြောသမျှစကားကိုယုံပါစေဟုစိတ်ထဲမှာကြိတ်ပြီးဆူတောင်းသည်အချို့ဇယုတ်တို့သည်အလွန်ပါနတ်သည်သို့တော့ဤဇယုတ်ကမော်တဲ့အဟောင်းကြီးနှင့်တူသည်သူဆူတောင်းနေစေအီလာကလည်းစဉ်းစား၏ဇယုတ်ဤအုံနောက်ကလာဘိမှန်ပေါ်၌ဒီစန်တိုဆက်ကိုမောင်းရန်အတွက်ပြုပြင်စီမံထားသည်ဖြစ်၍ဤကဘာမြေပေါ်၌ကနိုင်နဲ့ဆင်ကျင်စဉ်းစားစရာတို့ကိုမစဉ်းစားတတ်ချေမြေတို့ပင်ဖြစ်နေစေကမူဆယုတ်သည်မျက်စိလေလမ်းမလာခဲ့သည်မှဆာ၍အတွေးခေါ်ဆင်ကျင်ညံတို့၌တမျိုးကြီးဖြစ်နေသည်သူမေးပုံကပါဏတ်သည့်လက္ခဏာကိုပြနေသည်ကျွန်တော်ဌာနကွယ်တာဝန်ခံနာမည်ကိုသိသလားဤမီးကိုကြားတော့အခါ brand of being သည်ဘာပြန်ပြောရမည်ကိုကမန်ကရန်နှင့်စဉ်းစားရသည်ပြီးလျင်အေးလိုက်ရင်မင်းငါကိုမယုံဘူးဆိုတော့ငါစိတ်မကောင်းဘူးကွယ်မင်းကိုသူ့နာမည်ငါဘယ်လိုလုပ်ပြောရမလဲလဲကွယ်လျှို့ဝှက်တဲ့စကားကိုဘယ်သူမှမပြောကောင်းဘူးမင်းမကြဘူးလားတစ်ပင်တွေတောင်နားရှိတယ်ကွာအေလာသည်သူ့အနီးရှိတစ်ပင်တစ်ပင်ကိုဆူဆူဆန်းဆန်းနဲ့လှမ်းကြည့်ပြီးလျင်ဘယ်ပင်မှနှရွက်မရှိပါကလားဗျဟုဆိုလေသည်အိုးမောင်ရင်နေကွာဒါကစကားဥပမာပြောတာကွာငါဆိုချင်တာကငါတို့ပတ်လဲမှာအလုံးတချိုရီကြီးပဲတချိုရီလားအေးတချိုရီလူဆိုးတွေသူတို့ကလာပိတ်မန်စကန်စခွန်ဖြတ်ပစ်နေတယ်ကွာဘာကိစ္စဖြစ်ရမှာတော့လူတွေကလူဆိုးပါလို့ဆိုလူဆိုးမှုဖြတ်ချင်တာပေါ့ကွယ်ပြီးတော့မင်းကိုလည်းဖြတ်စည်းချင်ကြတယ်ဒါကြောင့်မင်းဒီမှာခဏနေအောင်လို့ပြောရတာသူတို့မတွေ့အောင်လို့ဒါပေမဲ့ကျုပ်ကဒီစန်တိုဆက်ကြီးကိုပြန်ရမှအေးမယ်ကျုပ်ဝေပုံချလုပ်ငန်းမှာနောက်ကျန်ရေးခဲလို့မဖြစ်ဘူး။အိုးဒါအတွက်စိတ်ချမင်းပြန်ရစိမ့်မယ်သူတို့နတ်ဖန်ကမင်းအတွက်တောင်ဖြိုဆက်တစီပို့လိုက်လိမ့်မယ်။ brand of being ကဤကဲ့သို့အမဝနာခံ၍ပြော၏သူပြောပုံမှာစိတ်ထဲကနှစ်ကကပါ၍ပြောသကဲ့သို့ရှိသည်သူကဤကဲ့သို့နှစ်ကကစဉ်းစားသည် brand of being အလိုအားဖြင့်အထိုများလောက်ဆိုင်လိုက်ရင်နှက်ဖြန်တွင်အလုံးယုံမှလူများလာရောက်၍သူ့အတွက်စုလက်ဖြစ်ဖြင့်ဒေါ်လာငွေတွေကိုသွန်ပေးလိမ့်မည်ထင်သည်တို့ရရင်အီလာအမတ်86ကဘာအိမ်အာဝါဒရဲ၌သူ၏တွေးခေါ်ကြံစားပုံများရှုပ်ထွေးဖြစ်နေသောကြောင့်ရှေးကထက်ပို၍ခေါင်းမကျင်လာသည်မဟုတ်သေးပါဘူးကျုပ်ဒီစန်တိုဆက်ကိုအခုလိုချင်နေဤသို့ပြောရင်းနှင့်ရုတ်တရက်မတ်တက်ရက်လိုက်သည်သူ၏အစ်စ်မြစ်တို့မှာပဖြောင်းနဲ့တောင့်သွားကြသည်ကျုပ်လိုက်ရှာအောင်မဲဟုပြောရင်ထွက်သွားမည်ပြုသည် brand of being သည်ကြပြကြရဆက်ရုပ်ဤတန်လက်မောင်းကိုဖန်ဆွဲ၍ငါပြောတာနားထောင်မအောင်ကွယ်မင်းဒီမှာနေရဟု၍ပြောလေသည်ဤတွင်ဆက်ရုပ်ဤအုံနောက်ထဲကကရိယာတစ်ခုချွတ်ကနေမြည်သွားသည်ဆက်ရုပ်ပဝန်းကျင်သည်အလွန်ထူးဆန်းလာပေသည်ထိုထူးဆန်းသောအခြေအနေတွင်ရောက်နေသောအုံနောက်သည်အလွန်အလုံးလုံးနေရသည်အလုံးလုံးရင်းနှင့်သူ၏စွမ်းရည်တို့သည်ပုံမကောင်းမွန်လာသည်ထိုကြောင့်ဆက်ရုပ်ကဒီမှာကျုပ်ပြောမယ်ကျုပ်တောင်ဖြိုဆက်ကိုဒီမှာပဲတက်ဆင်နိုင်နေခမတက်ဆင်ပြီးရင်ကျုပ်လုံနိုင်မယ်ဟုပြောလိုက်လေသည် brand of being ကစိတ်နှခွဖြစ်နေ၍မလုံမရှက်ငြိမ်းနေမိ၏မိမိအနေဖြင့်တောင်ဖြိုဆက်ကိုဆင်နိုင်မည်မဟုတ်ချေသို့သောဆက်ကိုတက်ဆင်နိုင်သလိုလိုဟန်လုပ်လိုက်ရလျင်ကောင်းမလီမလားဟုတွေးမိ၏
ထိုခဏ၌ဆက်ရုပ်ကခေါင်းမီဘာမှမပူနဲ့ကျုပ်ဆက်တည်နိုင်နေခမတဲပုတ်ထဲမှာကျုပ်လိုချင်တဲ့ပစ္စည်းတွေအားလုံးရှိနေတယ်ဟုဆိုလေသည်အေလာ86သည်တဲပုတ်ကိုကြည့်ခဲ့ပြီးဖြစ်သည်သူကောင်းထဲ၌ရှိသောပိုစီထရွန်အုံနောက်သည်လည်းပုံစံအမျိုးမျိုးနှင့်ကောင်းစွာအလုပ်လုပ်လျက်ရှိလေသည်ရန်ဒေါ်ဘိန်းသည်သူ့တဲပုတ်ထဲမှရှိသောစအဟောင်းပစ္စည်းများကိုကြည့်မိသောအခါ၌မူကားရေဒီယိုပြက်အေးဆက်အပြက်တန်ကြီးတက်နေသောကားအင်ဂျင်ဓာတ်ဆီတိုင်ကီမီတာအပြက်ဝါယာကြိုးစက်ကူတဲ့အဟောင်းစသည်တို့ကိုတွေ့၏ဝါယာကြိုးများကိုဆန့်၍တိုင်ကြည့်လျင်9မိုင်ခန့်ရှိလိမ့်မည်စက်ကူတဲ့အဟောင်းအဆွေးတို့ကတမဏိတတုမျိုးစုံဖြစ်၍ချိန်ကြည့်လျင်တန်ချိန်90များရှိလိမ့်မည်ဤဒီတို့ကိုကြည့်၍ငါစီမှာပစ္စည်းစုံရှိရဲဆိုတာဟုတ်ရဲ့လားဟုမိမိကိုယ်မိမိမေးကြည့်မိသည်ထိုဒီနောက်ပိုင်း၌အဖြစ်ပြက်နှစ်ခုတပြိုင်နက်ဖြစ်ပျက်သည်ပထမအဖြစ်မှာကဟန်နာဘိုနီယာရွာနီရန်ဒေါ်ဘိန်းဆိုသူကအမေရိကန်စက်ရုပ်ကော်ပိုရေးရှင်းပိုင်ပီတာစပါရူမြို့ရှိဆိုင်ခွဲဦးစီးမန်နေဂျာဆန်တိုပီထံသို့ရုပ်မြင်သံကြားတယ်လီဖုန်းနှင့်ပျောက်ဆုံးနေသောစက်ရုပ်အကြောင်းသတင်းပို့ခြင်းဖြစ်၏ထိုသတင်းရလျင်ရခြင်းဆမ်တိုပီသည်ပြောလက်စစကားမဆုံးမီတယ်လီဖုန်းကိုဖျက်၍ဤသတင်းမျိုးနှင့်ပတ်သက်လာလျင်ကော်ပိုရေးရှင်း၏ဒုတိယဥက္ကဋ္ဌ6ယောက်ထံလွှဲပြောင်းအကြောင်းကြားရန်ဆောင်ကြီးအောင်ကြီးနှင့်အမိန့်ပေးသည်ဤသို့ဖြစ်နေပုံမှာအကြောင်းမဟုတ်လွန်ခဲ့သောရက်သတ္တပတ်အတွင်းစက်ရုပ်အမှတ်အေလာ86ကိုမျက်ခြေပြတ်နေကြတော့လဲစက်ရုပ်အကြောင်းသတင်းစကားတို့မှာတနိုင်ငံလုံးဟိုလီတကြော်ဖြစ်နေခဲ့၏ထို့ကြောင့်တနေ့လျင်တယ်လီဖုန်းဆက်ကြသည်မှာအမေရိကန်ပြည်နယ်14နယ်မှ14ကမကဖြစ်သည်ထို့ကြောင့်ဆမ်တိုပီသည်အထွေသောအကြောင်းကိစ္စတို့ကြောင့်ယူမတက်ပြများနေသည်ကိုစကားရဲထည့်ပြောစရာမလိုပါတယ်လီဖုန်းနားထောင်သောကိစ္စတစ်ခုနှင့်ပင်လျှင်ခြေကုံလက်ပံကျနေပါပြီဤကိစ္စကိုကွန်ဂရက်လွှတ်တော်ကပင်လျှင်ဆွေးနွေးအောင်မလို့သတင်းဖြစ်ပွားနေသည်သို့သောစရုပ်ထုတ်လုပ်ခြင်းနှင့်တင်ချဗေဒဆိုင်ရာယူပဗေဒပါရဂူတို့ကမူကားရင်းကဲ့သို့ကွန်ဂရက်ကဆွေးနွေးရအောင်အန္တရာယ်ကြီးကျယ်သည်မဟုတ်ဟုပြောဆိုနေကြလေသည်ဤကဲ့သို့ပြများရသောအခြေအနေ၌လာပိမန်စခန်းစခွန်သို့ဆေလွတ်လိုက်သောစက်ရုပ်ကြောင်းကိုရန်ဒေါ်ဘိန်းကအဘေကြောင့်သိနေရပါသည်ဟု၍ဦးစီးမန်နေဂျာကြီးကစဉ်းစားသည်ဖြင့်လျင်3နာရီခန့်အချိန်အလဟတ်သက်ကုန်သွားသည်ဤအရေး၌စက်ရုပ်အမှတ်အေလာ86ဆိုသည်ကိုပင်သိနေသည်မှာအထူးစဉ်းစားစရာရှိသည်ဤအသေးစိတ်အချက်လက်တို့ကိုကော်ပိုရေးရှင်းကမိသူကိုမျှအသိပေးခဲ့သည်မဟုတ်ဦးစီးမန်နေဂျာကြီးသည်ရင်းချက်ကိုနောက်ထပ်ဆက်လက်၍10မိနစ်ခွဲခန့်စဉ်းစားပြီးတော့ထထကြွဖြစ်လာလေသည်တို့ရာတွင်တယ်လီဖုန်းနှင့်စကားပြောသောအချိန်နှင့်အရေးယူရန်ထထကြွဖြစ်လာသောအချိန်နှစ်ခုဆက်ကြဝေဒုတိယမိဖြစ်ပျက်တစ်ခုဖြစ်ပျက်သည်ရန်ဒေါ်ဘိန်းတယ်လီဖုန်းဆက်ရင်းနှင့်စကားပြတ်သွား၏ဤသို့ပြတ်သွားခြင်းမှာသူပြောစကားကိုကော်ပိုရေးရှင်းအရာရှိအရာခံတို့ကမယုံ၍သာဖြစ်ရမည်ဟုအတက်သိလိုက်သည်ထို့ကြောင့်သူသည်ကင်မရာတစ်လုံးနှင့်တဲရှိရာသို့ပြန်လာသည်ဓာတ်ပုံနှင့်တကွာအထောက်ထားကိုပြလေဒင်းတို့ဘာဇောရကတက်နိုင်မှလဲဓာတ်ပုံမူသားပြမည်စရုပ်ကိုကသူတို့ကစုဖြစ်ပတ်စံမပေးမချင်းမပြဘဲနေလိုက်မည်အေလာ86ကသူကိစ္စနှင့်သူရှုပ်နေသည်ရန်ဒေါ်ဘိန်း၏တဲရှိရာခြံဝင်းထဲတွင်အဟောင်းပစ္စည်းများပြန့်ကျဲနေသည်မှာ2ဧကလောက်ကျယ်သည်ခြံဝင်းအလယ်ဗဟိုတွင်စက်ရုပ်သည်စောင့်ကြောင်ထိုင်၍ရေဒီယိုမီလုံးများတံပေါင်များကြေးဝါယာကြိုးများအခြားအဆုပ်ပလုံများကိုမှွေနှောက်လျက်ရှိ၏ရန်ဒေါ်ဘိန်းကမူကားဝိုင်းရမောက်၍တပုံရိုက်နေသည်သူ့ကိုစက်ရုပ်ကဂယုမဆိုင်ပေဤတွင်ကူဘာဆိုသူတဦးသည်တဲရှိရာသို့အလားလမ်းတောင်းတောင်ကိုချိုးလိုက်သည်နှင့်တပြိုင်နက်ဆက်ရုပ်နှင့်ပတ်ပင်းမှာတိုးမိလေကူဘာရောက်လာရခြင်းကြောင်းမှာသူဤပေါင်မုတ်ခင်သောလျှက်စစ်ဆက်သည်ကောင်းစွာအလုံးမလုံးပဲပေါင်မုတ်ခင်စရာရှိလျင်ပေါင်မုတ်ကိုအပြင်သို့ကြီးအန်ထုတ်နေသောကြောင့်ဖြစ်သည်ထို့ကြောင့်ရန်ဒေါ်ဘိန်းထံမှာဆက်ပြင်းရန်အလားအထက်၌ဖော်ပြခဲ့သောရှုခင်းကိုမြင်လေသောကြက်သေးသေးသွားသည်မူလလာခဲ့စဉ်ကနနက်ခင်းလေငင်းခံရင်အေးလူရွှေရွှင်ပျော်ပျော်လာခဲ့ခြင်းဖြစ်သည်သို့သောယခုမှမူသူသည်အပြေးပြိုင်ပွဲထဲဝင်၍ပြေးသောသူကဲ့သို့အားကုန်တုံး၍ပြေးနေရလေသည်ကူဘာဤသို့ပြေးသည်မှာရဲစခန်းမူဆောင်တာဤစခန်းသို့ရောက်သည့်အထိအချိန်မတတ်နိုင်ခဲ့ခြင်းထို့ကြောင့်ရဲစခန်းနိုင်ရန်နှင့်ဝင်ဆောင်တော့မလောက်ဖြစ်၍အုတ်ထောက်နှင့်ပေါမုတ်ဖုတ်ဆက်တို့အဘယ်နေရာမှာကြကြံရစ်သည်ကိုပင်မသိချေ
အနီးပါလူများကသူ့ကိုတနာသောအဖြစ်ဝိုင်းထူကြ၏သို့တော်သူခမများမှာအသက်ရှူမှန်အောင်တအောင်လောက်စကားမပြောဘဲငြိမ်နေရသည်ထိုကြောင့်သူ့ကိုဝီစကီတိုက်သူကတိုက်သည်ရက်ခတ်ပေးသူကပေးသည်သူစကားပြောနိုင်သောအခါကပောက်ချီကပောက်ချနှင့်အမလီကြောက်စရာအေယောင်မအကောင်ကြီးခုနှစ်ပေကျော်တယ်တရေလုံးတော့ပြက်ပြီးဘရန်တော့ဘိန်းတော့တနာစရာစသဖြင့်မတဲမကွဲပြောလေသည်အနီးရှိလူများသည်အကြောင်းစုံလေးပတ်လေအောင်သူ့ထံမှစကားကိုတလုံးစီနှိုက်ယူရ၏ကူဘာကလည်းတမ်နီစရုပ်ကြီးမှာ9ပေကျော်10ပေ9ပေလောက်ရှိလိမ့်မည်ဖြစ်ကြောင်းဘရန်တော့ဘိန်းတဲနီးမှာတွေ့ရကြောင်းဘရန်တော့ဘိန်းမှာမူကဝမ်းရမောက်၍လဲနေပြီဖြစ်ကြောင်းအယိုးအသားကြေမွပြီးတိမ်နေပြီနှင့်တူကြောင်းစရုပ်သည်တဲကိုရစရာမရှိအောင်ဖျက်ဆီးရင်းသူ့ကိုမျက်စောင်းထိုးကြည့်၍သူသည်အသက်ဆန်ပြပြေးခဲ့ရကြောင်းပြောပြလေသည်ဤစကားများကိုကြားတော့ရဲစခန်းမူဆောင်းထားသည်ဘိုင်းမှာပတ်ထားသောခပတ်ကြီးကိုမြဲအောင်တင်းလိုက်ပြီးလျှင်စက်ရုပ်ဟာပီတာစပူရိုစက်ရုံကလွတ်သွားတဲ့စက်ရုပ်ဖြစ်ရမယ်သူ့ကြောင့်စနေနေ့ကလေးကတည်င်းရထားတယ်။ဂိုင်းကိုလူတွေတနက်ပြတဲ့တဲ့သူမှန်သမျှလာခဲ့ကြမွန်းတဲ့ချိန်ရောက်ရင်ဒီနေရာမှာအားလုံးလူစုပြီးသားဖြစ်ရမယ်။မင်းတို့လူစုနေတော့ငါကတော့ရန်တော့ဘိန်းရဲ့မိန်းမမီရန်တော့ကိုအကျိုးကြောင့်ပြောပြပြီးစိတ်ပြေအောင်တရားချရအောင်မှာပေါ့ကွယ်ဟုဆိုလေသည်သို့တော့လူပြောသူပြောကြပုံမှာမီရန်တော့သည်သူ့လင်အကြောင်းကိုကြားရသောအခါသူ့လင်အသက်အာမခံစာချုပ်လုံကြုံရှိပါလေစားဟုစစ်စစ်ကြည့်သည်ဟုလေသည်သူ့လင်ကအသက်အာမခံငွေကိုယခုထက်နှစ်ဆတိုးပြီးမထားရကောင်းလားဟု၍၎င်းမိုက်လာကြီးကလားဟု၍၎င်းမြေတွန်တောက်တီးပြုပြီးမှဂုံတရေရှိမုတ်ဆိုးမတို့၏ဓမ္မတာတိုင်းအကြွားကြီးဝမ်းနဲ့ပက်လက်ဟစ်အော်ငွေကြွေးသည်ဟုလည်းအဆိုရှိသည်ရန်တော့ဘိန်းကသူခြေပြက်လက်ပြက်နှင့်အသက်ထွက်ရသည်ဆိုသောတရင်ကိုသူကိုယ်တိုင်ဘာမှမကြားမသိရပဲသူရိုက်သောတပုတ်ငကလေးကောင်းကောင်းထင်သည်ကိုကြည့်၍ခြေနဲ့နေလေသည်စရုပ်တစ်ခုအလုံးလုံးသောပုံကိုတပုံမီးတပုံမတန်းတင်သည့်ကိစ္စ၌ဘာမှလူလေသည်မရှိအောင်ကောင်းလာပါပေသည်သူတပုံများကိုလည်းစာတန်းထိုးသည်စာတန်းများမှာစရုပ်ကြီးကလေဟာမီးလုံးကိုကြည့်ရင်စဉ်းစားနေဟန်စရုပ်ကြီးကဝါယာကျိုးကိုဖြတ်နေဟန်စရုပ်ကြီးကဝက်ဥလဲကိုလှဲ့နေဟန်စရုပ်ကြီးကအေးဆက်ကိုအာဓမဖြတ်နေဟန်စသဖြင့်ဖြစ်ကောင်းဖြစ်လာပါလိမ့်မည်ရန်တော့ဘိန်းဖို့နဂရီကိုပုံချောကူဖို့သာကြံပါတော့သည်သူသည်ရုတ်တရက်စီမံပြုလုပ်လိုက်သောအမှောင်ကန်းထဲမှခဏထွက်၍ဆေးတံတောင်းရင်အေလာ86နှစ်စကားပြောမိကြံသည်စင်စစ်လောကကြီးဘာဖြစ်နေသလဲဆိုသည်ကိုရန်တော့ဘိန်းဘာမှမသိကြတတော်လုံးမှာကလူအများအထိတ်တလန့်နှင့်ခြေရာချင်းထက်ကတွာလာနေကြသည်လယ်သမားများကနှလုံးဘူးတနက်ကိုထမ်း၍လာနေကြ၏ရဲစခန်းမှုကိုယ်တိုင်မူကဆက်တနက်ကိုကင်ဆောင်လာသည်ဤချိန်တွင်ဆန်တိုဘီဦးဆောင်သောဆက်ရုပ်အင်ဂျင်နီယာ10ဦး15ဦးခန့်တို့သည်လည်းရန်တော့ဘိန်းနှင့်တွေ့ရအောင်ပီတာရိုကိုမြို့၌ရမ်းမကြီးအတိုင်းတနာရီလျင်မိုင်120နှုန်းနှင့်အပြေးကလေးလာနေကြသည်လူများလှုပ်လှုပ်ရွရွဖြစ်နေချိန်၌ရန်တော့ဘိန်းသည်များစွာကျင်းနဲ့နှစ်သိမ့်လျက်ဆေးရန်ကိုမိညီရင်အေလာ86အလုံးလုံးနေပုံကိုသဘောကျ၍ကြည်နေလေသည်အေလာ86ဆက်ရုပ်ကအတန်ငယ်စိတ်ယူပေါက်လျက်ရှိ၏ရန်တော့ဘိန်းကိုယ်တိုင်မိမိဘာသာမိမိအိမ်ရင်းပစ်ဆက်ကလေးများကိုတိဆောက်ခဲ့သူဖြစ်၏သူတိဆောက်သောဆက်မျိုးမှာအသစ်ကဲ့သို့ဝင်းဝင်းလက်လက်နှင့်မို့ရင်းတို့ကိုမြင်လိုက်ရရင်မြင်သူမျက်စိချင်းလောက်ပါ၏တို့ရာတွင်ယခုအေလာ86တိဆောက်ခဲ့သောဆက်ကဲ့သို့အထူးဆန်းကိုမူကားသူမလုပ်တတ်ပါဆက်ရုပ်၏အစမ်းတကျယ်စိတ်ကူးမျိုးကိုပီကာဆိုကဲ့သို့သောပကြီးစရာသည်ပင်လျင်လက်ဖြားခါမိလိမ့်မည်ဆက်ရုပ်ကလှုပ်သောဆက်မှာကြောက်မက်ဖွယ်ကောင်းလောက်အောင်ထူးဆန်းလာပေသည်ဆက်ဤအောက်ခြေမှာတန်ကြီးတက်သောကိုယ်ရဲဖြင့်တိဆောက်ထားစေကောင်းမူအလွန်ခိုင်ခန့်ကြီးမားလှသောကြောင့်ထရက်တာဆက်ကြီးနှင့်တူလာ၏ထိုဆက်ကြီးအထက်ပိုင်းကကောင်းကင်သို့ထိုး၍တက်နေသည်ဝါယာကြိုးများဘိန်းများမီးလုံးများနှင့်အခြားမမြည်မဖော်နိုင်သောပစ္စည်းကိရိယာမြောက်များသည်တွန့်လင်ကောက်ကွေ၍မိုးပေါ်ထောင်းနေကြသည်မှာအေယာမအော်လန်ကြီးနှင့်တူသည်ရန်တော့ဘိန်းကအော်လန်ကြီးထဲမှာဘာရှိသလဲဟုကြည့်လိုက်ခြင်းသည်သို့သောယခုကဲ့သို့ဆက်များပောက်ကွဲတတ်သည်ကိုကြုံတွေ့ဘူးသူတူဖြစ်၍ကြည်ကျင်လျက်နှင့်မကြည့်ချေဟေးအေလာဟုရန်တော့ဘိန်းကလန့်ခေါ်လိုက်သည်ဆက်ရုပ်ကမော့ကြည့်သည်ဆက်ရုပ်သည်ဝမ်းရမှောက်၍ငွေကြိုးနှင့်တက်တူပြားတစ်ခုကိုဆက်နေသည်ဤသို့အလုပ်လုပ်နေရင်းမှခမားပါလူချင်းတည်းဟုရန်တော့ဘိန်းကိုပြန်မေးသည်ရန်တော့ဘိန်းသည်ဆယ်ပြေခန့်မြင့်သောတိုင်ကြီးတစ်ခုကြားတွင်တွဲလဲဖြစ်နေသောပစ္စည်းအစုပ်ကြားကိုအညှိုးထိုးပြ၍ဒါကပါလေဟေးဟုမေးသည်အဲ့ဒါကျုပ်လုံနေတဲ့ဒီစန်တိုတောင်ဖြိုဆက်ပေါ်
ဒီဆက်ပြီးမှကျုပ်လုပ်ကိုကျုပ်လုပ်နိုင်မယ်ဒီဆက်မှာဆန်ထားပြီးသားမော်ဒယ်ပုံစံရှိတယ်ကျုပ်မော်ဒယ်ကဆန်ထားတဲ့မော်ဒယ်ထက်ပိုကောင်းတယ်ဆက်ရုပ်ကဤသို့ပြောရင်ဂလောင်ဂလင်မီနေသောသူ့တန်တူးကိုဖုတ်ဖတ်ခါ၍ထားသည်ပြီးလျင်သူ့ဆက်ကိုသူဝင်းဝင်းဝါဝါနေကြည့်လေသည်ရန်ဒေါ့ဘိန်းကရခင်ထက်ကောင်းသောမော်ဒယ်ဟူသည့်စကားကိုကြားရသောတွန့်သွားသည်ဆံပြုတ်ထားသောမော်ဒယ်ကိုလာဘိတ်မှန်၏ဂူထဲမှဝတ်ထားလျင်ကောင်းလေစွာလာဘိတ်မှန်ခမများမှာတနာစရာကောင်းလာပြီးတော့သည်ရန်ဒေါ့ဘိန်း၏စိတ်ထဲမှာတေကြီးထက်ဆိုးသောကံကြမ္မာမရှိဟုထင်ခဲ့၏ယခုမှမူကားတေတာကမှကောင်းမည်သူထက်ဆိုးသောအချင်းအရာကိုတွေ့ရလိမ့်ပြီဒီဆက်ကြီးကမောင်းလို့ရမှာလားရတာပေါ့ဗျာရမယ်မရဘူးဘယ်လိုပြောနိုင်သလဲရမှာမဟုတ်ချပါဗျာကျုပ်လုပ်တဲ့ဆက်ပဲရမှာပေါ့ကျုပ်မှာပစ္စည်းတစ်ခုတွေလိုနေတယ်ခမားစီမှာလက်နှိပ်တက်မီကလေးများမရှိဘူးလားရှိပါလိမ့်မယ်တနေ့ရမှာရှိမှာပေါ့ရန်တော့ပိန်လေဤသို့ပြောရင်တွဲတွင်းဝင်သွားပြီးလျင်ဆက်ရုပ်လိုချင်သောပစ္စည်းကိုယူလာလေသည်ဆက်ရုပ်လေလက်နှိပ်တက်မီနောက်ပိတ်ခွေကိုလှည့်၍အတွင်းမှပစ္စည်းကိုထုတ်ယူပေးလျင်အလုပ်ကိုစား၍လုပ်သည်9မိနစ်ကြာတော့ဆက်ထဲမှထွက်လာပြီးနောက်အလုံးတင်ပဲဗျာကျုပ်အလုပ်စားလုပ်တော့မယ်ခမားကြည့်ရင်ကြည့်ဖို့ဗျာဟုဆိုလေသည်ရန်တော့ပိန်ကခဏမျှတွေးနေပြီးလင်အနေရကင်းမမလားဟုမေးသည်ခလေးလေးတောင်ဒီဆက်ကိုမောင်းလို့ရတယ်ဟုအေလာ86ကပြောလေသည်ရန်တော့ပိန်ကအော်ဒီလိုလားဂိုင်းမောင်းလေမင်းကိုငါယုံပါတယ်ကွာဟုဆက်ဖြဲဖြဲနေပြောပြီးလင်ခြုံပုတ်တစ်ခုနောက်၌အကာအကွယ်ယူလေသည်အေလာ86လည်းအဟောင်းပစ္စည်းများပုံထားသည်နှင့်တူသောသူ၏ဆက်ကိုလက်ညှိုးထိုးပြ၍ဂိုင်းကြည့်ပြဟုဆိုပါဆက်ကိုနှိုးလေသည်ဗာဂျီးနီးယားပြည်ဟန်နာဖိုမြို့နယ်ဒေသရှိတောင်သူလယ်သမားတို့တရက်လုံးသည်ရန်ဒေါ့ဘိန်းတဲကလေးစီတို့တဖြည်းဖြည်းဝိုင်းအောင်ချီတက်လျက်ရှိကြသည်ရင်းလူတို့ကအမေရိကန်နိုင်ငံကိုလိုနီနယ်ပယ်တူထောင်ခဲ့သူတို့၏အဆက်အနွယ်များဖြစ်သည့်လျောက်တတိခေကြသူများမဟုတ်ကြပါသို့ရာတွင်ချီတက်ရင်မတ်တက်ကကြောနှဲငယ်စိမ့်၍จิตသိမ်းလဲထကြပါသည်ထို့ကြောင့်တစ်ပင်တပင်ပြီးတပင်အကာအကွယ်ယူ၍ချီတက်ကြသည်ရဲစခန်းမှုဆောင်တာကမူကားငါကပြစ်ဖို့အမိန့်ပေးရင်တခါတည်းမျက်စိကိုပြစ်ထဲကြဟေဟုပြိတ္တကိုမှားထားသည်ဆောင်းသား၏လက်ထောက်ရဲစခန်းမှုကြကော့ကဆရာအနီးကပ်ပြီးလိုက်သည်ဒီဆက်ရုပ်ဟာဘယ်နေရာတဝေထိုးနေတယ်လဲမသိဘူးဟုသူကသူ့ဆရာကိုပြောသည်မသိပါဘူးကွာသူတဝေထိုးနေရင်လေငါတို့တနေရာမှာတော့တွေ့ရမှာပေါ့ကွယ်ခုတော့မတွေ့ရသေးဘူးလားအားလုံးတော့ဘာသမ်းမှမကြဘူးကျွန်တော်တို့ရန်တော့ဘိန်းရဲ့နေရာကိုရောက်လာပြီထင်တယ်တပည့်ကဆရာကိုထိုးထိုးတတိပေးဖို့ပင်မလိုတော့ပါဆရာဖြစ်သူဆောင်းထားသည်တဲနာကိုရောက်ပြီးဟုသိရတော့ဒရေးကိုမျိုးချ၍မကြနိုင်အောင်လေချောင်းထဲတွင်တစ်ဆိုနေသည်ထို့နောက်သူကနောက်ဆုတ်ကြဟိတနက်ကိုလည်းမောင်းတင်ထားကြဟုအမိန့်ပေးသည်ယခုအခါလူတို့သည်ခြံဝိုင်းကြီး၏နှကန်းဤသို့ရောက်လာကြပေပြီဆောင်းထားသည်ရှေးဥစွာမျက်စိနှလုံးကိုစုံမိတ်ပြီးမှမျက်စိတစ်ဖက်ကိုဖွင့်၍ဆွေးကြည့်သည်သို့သောဘာမှမတွေ့ရသောကြောင့်ခဏနာသည်ပြီးလျင်မျက်စိကိုစုံဖွင့်၍ကြည့်ပြန်၏ဒီတစ်ခါကြည့်ရသည်မှာပိုကောင်းသည်တိတိကျကျပြောရလျင်ဒီတစ်ခါသူသည်အေယာမဆက်ရုပ်ကြီးကိုမြင်သည်ဆက်ရုပ်သည်သူ့ကိုကြောပေး၍ဘာရီဘလို့ဆောက်လုပ်ထားမှမသိသောဆက်ရုပ်ကြီးဆက်ကြီးပေါ်သို့ငုံကြည့်လျက်ရှိ၏သို့သောဆောင်းသားမမြင်မိသောသူကရန်တော့ဘိန်းဖြစ်သည်ရန်တော့ဘိန်းကတပင်ကိုဖတ်ထားရင်ဒူးတုံနေလေသည်ဆောင်းသားသည်ကွင်းပြင်ဘတ်ထွက်၍သူ၏ဆက်တနက်ကိုချိန်၏ဆက်ရုပ်ကြီးကသူ၏တန်မဏိကြောပြင်ကြီးကိုနောက်ဖက်လှည့်ပြီးလျင်တစုံတူသောသူကိုအော်နေပြီးတကယ်သူအော်ရင်းမတက်ကြည်စမ်းဟုပြော၏ထိုခဏ၌ရဲစခန်းမှုကလည်းတနက်နက်ပြည့်ရင်အမိန့်ပေးမည်ပြု၏ဤဆက်ဤဒီတွင်ဆက်ရုပ်ကခလုတ်ကိုနှိပ်လေသည်ဤချင်းရာကိုဝိုင်းအောင်ကြည့်ကြသောပရိသတ်မှာလူ80ခန့်ရှိသည်သို့တော့ဘာဖြစ်လို့ဘာဖြစ်သည်ဆိုသည်ကိုသူတို့ဟုတ်တိပတ်တိပြန်မပြောတတ်ချေနောက်ခါရက်ပေါင်းလပေါင်းနှစ်ပေါင်းများစွာကာလရွေ့လျောသွားသည့်တိုင်အောင်ထိုကာယကံရှင်80အနက်မိသူတစုံတယောက်ကမျှဘယ်သူဘယ်ညာဘာဖြစ်တာပဲဟုမပြောနိုင်ဤအကြောင်းမေးကြည့်လျင်မျက်နှာကိုသာလွှဲ၍ရှောင်သွားကြသည်ဖြစ်ပုံမှာရေဘူးရအားဖြင့်ဤတို့သည်ရဲစခန်းမှုဆောင်တာကပါဇက်အဟာအေလာ86ကလည်းခလုတ်အနှိမ့်ဒီစန်တိုတောင်ဖြိုဆက်ကြီးကစ၍အလုပ်လုပ်၏တစ်ပင်ပေါင်း85ပင်စပတ်ကြီး2ဆောင်နွားမ3ကောင်ရွာနောက်ဖေးကတောင်ပူစာကြီးစသောအရာဝတ္ထုတို့သည်လေထဲသို့လွင့်ပါကွယ်ပြောက်သွားကြလေ၏တောင်ပူစာကြီး၏4ပုံ3ပုံခန့်မှဘယ်ရောက်သွားမှန်းမသိမြင်သမားများတို့သည်သင်္ခါရတွေပါသွားကြလေ၏
ရဲစခန်းမှုဆောင်းသား၏ဟနေသောပါဇက်သည်အတန်ကြာမျှပြန်မစိနိုင်ထိုပါဇက်မှပြစ်ဟေးဟုအမိန်ပေးသံလဲထွက်မလားထို့နောက်လေပြင်းကြသည်လေသံလဲတရွှီရွှီမြည်၏ရန်တော့ပိန်ဤတဲကိုဗဟိုပြု၍ကြက်သွေးအယောင်မြင်တန်းကြီးများသည်လေထဲတွင်ဖြာ၍ထွက်နေသည်တို့ရာတွင်ဤချင်းရာများကိုလာ၍ကြည့်ကြသောလူထုပရိသတ်ကိုမူကားအဆနာများပင်မမြင်ရတော့ကြအနာပတ်ဝန်းကျင်၌တနတ်မျိုးစုံပြန့်ကျဲလျက်ရှိ၏ရဲစခန်းမှု၏ဆက်တနတ်သည်တဲဘိုးရာ၌အလွန်ပေါ့ပါသည်ပြည့်ရာ၌တစ်ဆို့နေသောကြောင့်ကြည်မထွားဟုလည်းမရှိကြတစ်စက္ကန့်လျင်အချက်ပေါင်းများစွာလင်းလင်းမြန်မြန်ပြည့်၍ရသည်တနတ်ကိုနီကယ်ဆေးရည်စိန်ထား၏ထိုတနတ်လည်းယခုဘယ်ရောက်သွားမှမသိကြအုတ်ထုပ်အလုံး90မြေပြင်ပေါ်မှကျန်ရစ်သည်ဆေးပြင်းလိပ်အတူများကိုလည်းတွေ့ရပါသည်ပြေးရင်လွှာရင်နှင့်ကြကြံရစ်ခဲသောအတူထွာပစ္စည်းများလည်းရှိပါ၏သို့သောလူရိပ်ရောင်ကအဆနာများမကြံရစ်ပါနောက်3ရက်လုံးဂျက်ကော့မှလွယ်၍မိသူများပေါ်မလာကြပီတာစပိုရိုအလုတ်ယုံမှလူ10ဦး15ဦးခန့်တောရန်သို့အမြန်လာခဲ့ကြရာလမ်းတွင်ဂျက်ကော့ကိုတွေ့ကြသည်ဆမ်တိုဘီသည်ပြေးလာသောဂျက်ကော့ကိုစီးဖမ်း၍မိမိရင်ခွင်ထဲမှပွေထားရသည်သူမောပြေမှရန်တော့ပင်တဲရှိရာအရက်သို့မေးကြည့်သည်ဂျက်ကော့လေသူ့နေရာကဟိုဘက်မှာဗျဟိုဘက်မှာရှိလို့ကျွန်တော်ဒီဘက်ကိုပြေးလာတာပေါ့ဟုပြောပြီးလျင်တစ်ပင်အကျိုးကြားတဲ့သို့တုတ်ချေတင်၍ဆက်ပြေးလေသည်ဆမ်တိုဘီသည်မိုးကုတ်စဝိုင်း၌ဂျက်ကော့၏အရေးဆက်ကလေးထင်၍ကြံရည်သည့်တိုင်အောင်စောင့်ကြည့်သည်ရဲအဖွဲ့နှင့်ပရိသတ်တို့၏အကြောင်းမှာဤမျှသာသည်ယခုရန်တော့ပင်ဖြစ်ပုံကိုဆိုပါဦးမည်သူဖြစ်ပုံကတစ်မျိုးပါဆက်ကလုတ်ကိုနှိပ်လိုက်သည့်အချိန်မှစ၍တောင်ကြီးတစ်ခုလုံးမျက်စိအောက်မှပျောက်သွားသည့်အထိ9စက္ကန့်မျှကြာသောခဏ၌ရန်တော့ပင်သည်သတိလစ်သွားပါသည်အစပထမ၌တစ်ပင်များနောက်ွယ်ရှိခြုံပုတ်များကြားမှရန်တော့ပိန်သည်ချောင်းကြည့်ခဲ့ပါ၏သို့သောနောက်တစ်ခဏ၌ကသူသည်တစ်ပင်ထိပ်ဖျားတွင်ထိုမှဤမှရင်၍နေသည်အခြားရဲအဖွဲ့သားပရိသတ်မြေပေါ်မှရှက်၍လွင့်စင်သွားကြသောအခါရန်တော့ပိန်ကကောင်းကင်သို့မြောက်တက်သွားခဲ့၏တစ်ပင်ရင်းမှတစ်ပင်ထိပ်ဖျားသို့ပေပေါင်း150များတက်သွားသည်မှာသူကိုယ်တိုင်တစ်ပင်ကိုဖက်၍တက်သောကြောင့်ပြီလောအလူလျောက်ပြန်တက်သောကြောင့်ပြီလောဖေပုံပေနည်းတစ်ပင်ထိပ်ဖျားရောက်ရသည်ကိုသူမသိချေသိလည်းမသိချင်းပါသူသိသမျှမှာကသူ့လက်တွင်သို့ရောက်လာသောဆက်ရုပ်ကြီးကသူ့ပိုင်ပစ္စည်းများကိုဖျက်ဆီးပစ်လိုက်ပါပကောဟူ၍သာတည်သည်ဆုလက်တပိုင်ရလို့ရညာဟုသောစိတ်ကူးတို့သည်ပျောက်သွားပါပြီလူထုတရက်လုံးကဒေါသချောင်းချောင်းထ၍ထွက်၍သူ့ကိုအေးကုန်ခွာပါသာစိုးရိမ်နေရသည်သူ့ကိုလူတက်မှုနှင့်တရားစွဲကြလိမ့်မလားသူမိန်းမပြည်ရန်တာကသူ့ကိုဘယ်လိုပြောမလဲရှင်တို့ကိုစဉ်းစားမိ၏သူ့မယားကဘာပြောမလဲဆိုသောအချက်ကအလွန်အရေးကြီးသည်ထို့ကြောင့်သူကအတန်ကုန်ဟိ၍ဆက်ရုပ်ကိုအမိန့်ပေးရသည်ဟေးမင်းဆက်ကိုဖျက်ပစ်လိုက်တော့ငါပြောတာကြားရဲ့လားပြက်အောင်ဖျက်ပစ်မင်းဆက်နဲ့ငါနဲ့ဘာမှမဆိုင်ဘူးသိရဲ့လားမင်းနဲ့ငါနဲ့လည်းဘာမှတိကျွမ်းကြတာမဟုတ်ဘူးမင်းနဲ့ငါနဲ့အကြောင်းကိုဘယ်သူမှမပြောနဲ့ဟိအဲ့ဒါမှတ်ထားမြည်တို့ပင်အမိန်ပေးတော့လေသူပေးတော့အမိန်ကိုဆက်ရုပ်ကြီးကနာခံမလားနာခံလိမ့်မည်ဟုမမျှော်လင့်တော့လေတရင်ကမှစိတ်ကူးရ၍អော်လိုက်ခြင်းဖြစ်၏ဆက်ရုပ်တို့၏တဘာဝမှာလူကိုအနေရဖြစ်စေမည်အမိန်မှတပါအခြားသောအမိန်များကိုမနာခံတတ်သောတဘာဝဖြစ်သည်ရန်တော့ပင်ကထိုတဘာဝကိုနားမလည်ကြည်ဧလာ86ဆက်ရုပ်ကအမိန်ဘေးသံကိုကြားသောအခါသူဆောက်လုပ်သောဒီစန်တိုတောင်ဖြိုဆက်ကြီးကိုအစိတ်စိတ်အမွှားမွှားဖြစ်အောင်ဖျက်ဆီးလိုက်လေသည်ဆက်ရုပ်ကသူ့တောင်ဖြိုဆက်ကိုဤသို့အဆနာမကျန်အောင်ခြေဖြင့်ဆောင်၍ဖြတ်နေစဉ်ဆမ်တိုဘီနှင့်အဖွဲ့သားများရောက်လာကြ၏ရန်တော့ပင်လည်းဆက်ရုပ်ပိုင်ရှင်ရောက်လာပြီဟုသိရ၍ဆက်တစ်ပင်ပေါ်မှခေါင်းဆိုင်၍ဆင်းလာပြီးလျှင်ထိုနေရာမှခြေကုန်တုပ်၍ပြေးလေ၏ဆက်ရုပ်အင်ဂျင်နီယာအော်စတင်သည်ဆမ်တိုဘီကိုဆက်ရုပ်ကခမားကိုဘာများပြောသွားသေးသလဲဟုမေးသည်ဆမ်တိုဘီသည်ကောင်းခါ၍ဘာမှမပြောဘူးဗျဆက်ရုံကသူထွက်သွားကြတဲ့ကသူအားလုံးကိုမေ့သွားပြီဘာဖြစ်လို့ဖြစ်တယ်ဆိုတာသတိမရတော့ဘူးအားလုံးကိုမေ့ဖြစ်လိုက်လို့အမိန့်ပေးထားသလားမှမဆိုနိုင်ပဲဒီလိုအမိန့်ပေးမထားရင်သူနည်းနည်းပပတော့ပြန်ပြီးသတိရမှာပေါ့အခုသူစောက်တဲ့တန်ပုံကြိုက်ကြီးဟာဘာလဲဗျဟုပြန်ပြောလေသည်တန်ပုံကြိုက်မယ်ဆိုပါတော့သူမဖြတ်ခင်ကတော့အဲ့ဒီတန်ပုံကြိုက်ဟာဒီစန်တိုတောင်ဖြူဆက်နဲ့တူတယ်ကျုပ်တော်ဗျာအဲ့ဒီဆက်ကိုတဲ့ခိုင်းတဲ့လူနဲ့တွေ့ရင်တဆိမ့်ဆိမ့်ညှင်းပြီးတက်ပစ်ခြင်းတယ်ဘယ်နဲ့ဗျာကြည်စမ်းပါအောင်ကောင်းရော်လား
သူတို့နှစ်ဦးသားသည်ရခင်ကတောင်ကြီးရှိရာနေရာသို့တောင်ချောင်းဆင်ကြီးရှောမှနေ၍တက်လာခဲ့ကြ၏တောင်ကြီး၏အထက်ပိုင်းကိုဖြိုထားသောနေရာတဲ့တဲ့သို့ရောက်လာသောနေရာမှာမုတ်စိမ်းပေါင်းထိပ်ပိုင်းကိုတိတိကျကျလှီးဖြတ်ထားပြီးတကယ်သို့ရှိသည်အင်ဂျင်နီယာအော်စတင်သည်တောင်ဖြိုဆက်ကမြေစီမြေလွာနှင့်ကြောက်ဆောင်ကြောက်တုံးများကိုပြပြဝတ်အောင်လုပ်ခဲ့သောမြေနေရာကိုနှိုက်၍ကြည့်သည်ဘလို့တောင်ဖြိုဆက်မျိုးလည်းမသိဘူးကြည်စမ်းပြတောင်ကြီးကိုအောက်ခြေကဆပြီးဖြိုထားတယ်ဟုအင်ဂျင်နီယာကပြောသည်ဆက်ရုပ်ကဒီတောင်ဖြိုဆက်ကိုဘာကြောင့်တည်တာလဲအော်စတင်ကပခုံးကိုတွန့်၍မသိဘူးဗျဘာရင်လို့တော့အသေးချာမပြောတတ်ဘူးပဝန်းကျင်ကဆက်ရုပ်ကိုလှုပ်ဆော်ပေးတဲ့အကြောင်းကြောင့်ဖြစ်ချင်ဖြစ်မယ်သူဆက်အုံနောက်ထဲမှာလားပိတ်မှန်ရဲ့အခြေအနေမျိုးကိုတွေ့ရင်ဒီစန်တိုတောင်ဖြိုဆက်ကိုတန်ထဲပြက်နဲ့လှုပ်ဖို့မှတ်သားထားတာဖြစ်ရှိမယ်ဆက်ရုပ်ကိုယ်တိုင်ကသူ့လောက်တာကိုသူမေ့သွားပြီဆိုတော့ခတ်တာပဲနှုတ်မို့ရင်ဆက်ရုပ်ကိုစေခိုင်းတဲ့အချက်တစ်ချက်ကိုကျုပ်တို့တွေ့ကောင်းတွေ့ရမယ်ဗျာဒါမျိုးတွေ့ဖို့ဆိုတာလေတသန်းမှတစ်ခုတွေ့ဖို့ခဲရင်နဲ့စားသဖြင့်ရှင်းပြလေသည်ကိစ္စမရှိပါဘူးလေကျုပ်တို့ဆက်ရုပ်ကိုကျုပ်တို့ပြန်ရတာဗဒါနာပါပဲဟုတ်တော့ဟုတ်ပါရဲ့ဟုအင်ဂျင်နီယာကပြန်ပြော၏သို့တော့သူစကားပြောတဲ့ထဲမှာမချေမနှက်တော့အတန်ပါသွားသည်ထို့နောက်ဆက်၍ဤသို့ပြောပြန်သည်လားပိတ်မှန်ပေါ်မှာအလုပ်လုပ်ရမယ်ဒီစန်တိုတောင်ဖြိုဆက်အကြောင်းခမားကိုတွေ့နားလေရဲ့လားဒီဆက်မျိုးဟာစွမ်းအင်အလွန်ကုန်နေစီစားလွန်းတဲ့အင်ဂျင်ဆက်မျိုးလိုပေါ့ဗျာသူစားတဲ့စွမ်းအင်က electronic စွမ်းအင်ပဲဒီလိုဆက်မျိုးကိုနှိုးယုံနေပဲလျှက်စစ်ဖို့အားတသန်းလောက်ကုန်နေဒါပေမဲ့လို့ယခုကျုပ်တို့ပြောနေတဲ့ဒီစန်တိုဆက်ဟာတစ်မျိုးပဲဗျကျုပ်တံပုံကြိုက်နေရှိသမျှပစ္စည်းတွေကိုအနုကြည့်မှန်ဘလူးနဲ့ကြည့်ပြီးစစ်ဆေးတယ်အဲ့ဒီအခါမှာဘာတွေ့သလဲဆိုတော့ပါဝါအင်အားပေးတဲ့ပစ္စည်းဟာဘလို့ပစ္စည်းလဲဆိုတာခမားမသိကြဘူးလားသိချင်ပါတယ်ဗျာဘလို့ပစ္စည်းလဲဟောတာပါပဲဗျာဆက်ရုပ်ကဒါကလေးနဲ့တောင်ဖြိုဆက်ကိုမောင်းခဲ့တာဘလို့လို့မောင်းကလေးလို့ကျုပ်တို့ဘယ်တော့မှသိရမှာမဟုတ်တော့ဘူးအော်စတင်သည်ဤသို့ပြောရင်းနဲ့တောင်ကြီးတစ်ထောင်လုံးကို2စက္ကန့်နှင့်ဖြိုနိုင်သောဒီစန်တိုဆက်၌သုံးဆွဲသည့်ပါဝါအင်အားပစ္စည်းကလေးကိုထုတ်ပြသည်ထိုပစ္စည်းကလေးကလက်နှိပ်တက်မီမှသုံးသောဘက်ထရီနှလုံးတွဲဖြစ်သည်